နိုင်ငံတကာခင့်မီတဲ့ပညာရေးစနစ်ကိုရယူလိုတဲ့မြန်မာကျောင်းသားတွေပြည်ပမှာပညာသင်ဖို့နိုင်ငံ၈နိုင်ငံကတက္ကသိုလ်50ကျော်ရဲ့ဝန်ဆောင်မှုကိုလေ့လာနိုင်မဲ့ Global Education ပြပွဲကိုအောက်တိုဘာ24ရက်နေ့ကရန်ကုန်မှာကျင်းပခဲ့ပါတယ်။ပြည်ပမှာပညာသင်ယူခြင်းသူတွေတနေရာထဲမှာလေ့လာစုံစမ်းနိုင်ဖို့စီစဉ်တာဖြစ်ပြီးမြန်မာပြည်မှာအလုပ်ကင်ခွင်လန်းတိုးမြလာတာနဲ့အတူလူငယ်တွေလည်းနိုင်ငံတကာနဲ့ထိတွေ့မှုတွေအတွေ့အကြုံတွေလိုအပ်လာပြီလို့ဘွဲစီစဉ်တဲ့ Crown Education ကမတ်ဝေမွန်လေးမြင့်ကပြောပြပါတယ်။မြန်မာနိုင်ငံမှာရှိတဲ့ overseas ကိုသွားပြီးတော့ပညာသင်ကြားနေတဲ့သူတွေ scholarship နဲ့သွားပြီးတော့နိုင်ငံတကာမှာပညာသင်နေတဲ့သူတွေအတွက်ကိုအမတို့ Crown Education ကကျောင်းသားတွေရောမိဘတွေအားလုံးအတွက်ပါ information ကိုတနေရာထဲမှာတထိုင်ထဲပေးခြင်းတဲ့ပေါ့ပါအကြောင်းမို့လို့ Crown Education ကနေပြီးတော့စူးစမ်းပန်းစားဆောင်ရွက်ပေးထားတာဖြစ်ပါတယ်ဒီ overseas မှာသွားရောက်ပြီးတော့သင်ယူခြင်းအဖြစ် exposure အများကြီးရနိုင်ပါတယ်ခွန်လန်းနေလဲအခုချိန်မှာဘဝနိုင်ငံမှာပွက်သွားယူတယ်နောက်ပြီးချင်မြန်မာနိုင်ငံမှာပြန်လာတယ်တကယ်ကိုအရင်တုန်းကဆိုကျွန်တော်တို့အခွင့်အလမ်းတွေမရှိပါဘူးမြန်မာနိုင်ငံမှာအခုဆိုရင်မြန်မာနိုင်ငံရဲ့အခွင့်အလမ်းတွေပွက်လန်းနေပါပြီအဲ့တော့အရင်တုန်းကဆိုကျွန်တော်စိတ်ပူရတယ်အကြောင်းပြင်လုပ်ရပါမလားအခုဆိုရင်အကြောင်းပြင် overseas မှာလည်းရနိုင်တယ်ဒီမှာလည်းလောက်ကန်အခွင့်အလမ်းကများပါတယ်လာစားလည်းအထိုင်လျောက်ဟိုကိုတကယ်ရနိုင်တဲ့အခွင့်အလမ်းမျိုးတွေရနိုင်နေပါပြီအဲ့တော့ဘယ်မှာပဲတည်တည်အဓိကတော့အရင်ရှင်းရှိဖို့အရေးကြီးပါတယ်ရန်ကုန်မြို့စမ်မစ်ပတ်ဗျူဟိုတယ်မှာကျင်းပတဲ့ကမ္ဘာပညာရေးပြပွဲမှာတော့ဗြိတိန်ဆွစ်ဇာလန်အမေရိကန်ဩစတြေးလျနယူးဇီလန်စင်ကာပူထိုင်းနဲ့တရုတ်နိုင်ငံတွေကတက္ကသိုလ်တွေလာရောက်ပြသကြပြီးဆေးအင်ဂျင်နီယာစီးပွားရေးနဲ့ဤပညာဆိုင်ရာဘာသာရပ်တွေသင်ယူနိုင်တယ်လို့ဆိုပါတယ်ပညာသင်စုလျှောက်ထားတာကိုလေ့လာနိုင်တယ်လို့နိုင်ငံတကာမှာသုံးစွဲနိုင်မဲ့ဗီဇာကတ်တွေကိုလည်းမြမရှေ့ဆောင်ပန်း MAB ကအခမဲ့လုပ်ပေးနေပါတယ်စီးပွားရေးဘာသာရပ်ကိုစိတ်ဝင်စားတဲ့အင်္ဂလိပ်စာပထမနှစ်ကျောင်းသားမောင်ကျော်မျိုးတန်ကပြည်ပကျောင်းတွေစုံစမ်းလို့အဆင်ပြေရင်မြမပြည်ကဘွဲ့မယူတော့ပဲနိုင်ငံသားထွက်မယ်လို့ပြောပါတယ်။ဆရာကဥဒတ်တာကိုပဲပြောနေတာမဟုတ်ပဲကျောင်းသားလိုအပ်ချက်ကိုဖြည့်ဆည်းပေးတဲ့နိုင်ငံတကာပညာရေးစနစ်ကိုသဘောကျတယ်လို့ဆိုပါတယ်။တကယ်လို့အဆင်ပြေမှဆိုကျွန်တော်ကြိုက်တဲ့ဥဒတ်တာကျောင်းတွေမှာဆိုလို့ရှိရင်တော့ဒီမှာကျောင်းမဆက်မတက်တော့ဘူးနဲ့တခါရဲ့နိုင်ငံသားကိုနိုင်ငံသားမှာဆက်တက်တယ်လို့ဒီမှာကျောင်းတွေသူတို့ရဲ့တင်ယူတွေတင်ယူစနစ်တွေတင်တဲ့တင်ကြားမှုစနစ်တာကွာရပါတော့မြန်မာနိုင်ငံမှာဆိုတော့ဒါကြက်တာပြင်နေဖြည့်ပြီးကလေးတွေအောင်လာကြတနေ့တနေ့နဲ့ပေါ့နော်။အဲဒါကြောင့်မှအဲ့လိုမျိုးတော့ critical thinking ပါဦးစားပေးပြီးတော့တင်တဲ့ဟိုကျောင်းသားရဲ့သူကလိုအပ်ချက်မှုတွေအဓိကပေါ့နော်ဥတည်ပြီးတော့သူကတင်ပေးပါတယ်။ဆရာတက်တာကမပြောပါဘူးသူကတပည့်လိုအပ်ချက်တွေလိုက်ဖြည့်ဆည်းပြီးတော့တပည့်ဘာသိလဲဘာမသိဘူးလဲဆိုတော့သူအဲ့လိုမျိုးဖြည့်ပေးရအတွက်အဲ့လိုမျိုးနိုင်ငံသားကျောင်းစိတ်ဝင်စားပါတော့ပြီးတော့အရေးချင်းရှိတဲ့ကျောင်းသားတွေလည်းအဲ့လိုမျိုးထပ်ဖို့ရပါတော့နိုင်ငံသားကျောင်းအားကျောင်းတွေ Crown Education ကလာမယ့်အောက်တိုဘာ26ရက်နေ့ကျရင်မန္တလေးမှာလည်းအလားတူပြပွဲကိုစီစဉ်သွားမယ်လို့ဆိုပါတယ်။